这里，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 
one two ပါလက်ကူပဲလေးဘယ်ပြောင်းနေရလဲနာဘူးပဲလေလေနာတော့อยู่มั้ยเบ้อ่ะอยู่มาแล้วกูเย็นเอาเบ้อ่ะอยู่มาพ่อบักก็เปลี่ยนอยู่มาล่ะเซเลียบดูอ่ะไปอ่ะเลยเซเลียบไม่ได้ดิเลยกูเย็นเอาตะแกอยู่มาล่ะเซเลียบเซเลียบကျွန်တော်ဒုတိယလုံးနော်တွေ့ရပါနော်ကောတောင်းရောက်နေရလားDo all, no? ဟုတ်တယ်ကိုပြေတော့ရေ3 2ပါကျော်ကျွန်တော်ဒီမှာကြည့်ရတော့မှောင်သွားလိုက်လင်းသွားလိုက်မှောင်သွားလိုက်လင်းသွားလိုက်ပြင်2 3ပါ3 4ပါကျွန်တော်တို့ရဲ့ချိန်ကတော့ကျွန်တော်တို့ရဲ့ချိန်ကတော့ဟောလောပါ43ပါ43ပါအာကိုရဲတော့မရတော့43ဖြစ်သွားပြီ3 4ပါနော်ဟုတ်တယ်ပါလေ။ဥစမာတရားကျွေး။ဒီတော့မှောင်လိုက်လင်းလိုက်ဖြစ်တယ်။ 7-8-4-3 ပါ။မိုးရယ်မိုးကြ။အဲ့ဒါသာဒီဝါစုဟုတ်တယ်မှောင်လိုက်လင်းလိုက်လင်းကမငြိမ်ဘူးရတယ်။ဘယ်ဖြစ်တာ3 4ပါကျောင်းဆက်လို့နိုင်ပါနော်4 3ပါမိုးတွေကျလာပြီ
တူပါပါเนาะမလန်းဘာနာတော့ဟောဒီကမှမလာယူပါခဲ့ဘူးဘူးရောပါဘူးရောပါဘူးရောနေပြီမိုးရေယိုနေပြီအမိုးကပေါက်နေတယ်သိပါပြီလိုက်နားလိုက်တော့မထင်နဲ့ဟုတ်ကဲ့ပါကွန်မင်းတော်ရေကျွန်တော်ဒီမှာရေရကြာအခြေအနေမဆိုးသေးသေးတော့လွှင့်ပေးတာပါနော်ဟုတ်ကဲ့ပါကိုဟုတ်ပုံစတင်ထဲမှာလင်းချိန်ကပြန်ပြောင်းလာတယ်။ဟုတ်ဘလို့ပြောင်းရတာလဲမသိဘူး။အာမိုးကြတာ။ပုံမလို့ပြန်လို့ကြာ7-4 ပါနော်7-4 ပါ7-4 ပါနေရာပဲလားဘုံကတော့တက်တယ်ဒီကတော့ဘိုးရည်ထဲမှာပဲအာမီးကိုတက်ရထားတာပါနော်ဟုတ်တယ်ကိုစပါဟာကမော်တော်လုံးငါပြီးလွတ်နေပါဟုတ်ကဲ့ပါလွှင့်တာတော့ကိုပြည့်တယ်ရအကျိနေရောကြာနော်မိုးရတယ်မလားအားပေးနေရဒီကံဒီလိုက်ဒီကြောင်လို့ပါဘောရွာနဲ့နေအပ်တာလေလို့ရတယ်ပြန်ဖို့ပြန်လို့တော်စင်တို့ဘွဲမှမရှိဘူးနော်။ဘာသူလားနှစ်ပွဲခါပြီးပြန်သွားပါလေ။ဘွဲတွေပြီးရနော်။အဲ့ဒီပြန်လို့ပြန်သွားရတယ်။ဘွဲတွေပြီးရနော်။စစ်ဖို့ပါ။အာဖုံးမကြလာတော့မယ်ရေ။7 4ပါ Oh ယူဘူးတော့ဖြစ်ရော Oh 7မှာမိုးလေးဖွဲတော့တည်ရတယ် 7 4ပါဒီကွဲနောက်ဆုံးပွဲတော့ဒီကွဲပြီးပြီ ဒီကွဲဆက်ပွဲပါဟုတ်ပါလေဆက်ပွဲပါဒီရောက်မှဆက်လိုက်တာပါစာတပွဲအဖွင့်တပွဲဆိုတော့ကောင်းလေ5 7မှာ
five seven ma ha tun khan lai lai ma lu sin wa ja na ho no wa ka oh my god seven five ba Five seven, ma. Five seven, ma. Seven five, ma.ကောင်းပါလေကွာကောင်းတဲ့လူရောရိုက်တဲ့လူရော5 7ပါဗျာညာလေးကြည့်ခါတော့ဘူးရောက်ခဲ့တယ်ဟိုလေးကအကလာဝမကန်ဘူးဟိုလေးကအကလာဝမကန်ဘူးไล่เข้าไปเออโอ้มายอ๋อก้าวมาครับนะครับลงอ่ะเสร็จแล้วก็ก้าวมาครับเกลก้าวมาครับไปได้เลยยาละยาอยู่มาว่าจะหาไปไหนเนี่ยก็เนี่ยก็เนี่ยเนี่ยก็ว่าเจนแล้วหนูชี้เนี่ยไม่กล้าเนี่ยใช่ป่ะใช่ป่ะเฮ้ยไม่ได้หรอกเนี่ยเนี่ย5 7มาใช่ป่ะโอเคป่ะอุ่นนี่มิงลาป่ะครับကိုမျိုးပွဲတွေများပဲပွဲကြည့်ရအောင်ကျန်တယ်ကျန်တယ်ဘိုက်ဆဲမှာ5 7 mano no que te diría de aún más lejos ไปเสร็จแล้วมาเนาะ5 7มาชาวาดีมาได้ครับ5 7มา
好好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 
73ပါဘယ်လိုပြောနေမလဲအားယူပါကြောင်းလားအားယူပါအားယူပါလက်ဟာကုန်းလေဟိုးအဝေးချိတ်ဟုတ်ပါအားယူပါလက်ချိတ်加油啊！加油啊！来！够了，够了，够了！哈哈哈哈哈！你那一个，你那一个，你那一个，你那个，少年，这没这么矮的，太阳都过来了，这贵的厉害。啊，高矮呀！ဟုတ်ဘူးလို့ကြားဟုတ်စစ်ပါဟုတ်ကဲ့ပါဦးနေကျေးဇူးတင်ပါကအားပေးရပွိုက်စစ်ပါပွိုက်စစ်ပါဝင်းနေချီတော့ဒီမှာထုတ်ပါရာယူပါရာယူပါမင်းနာစစ်ပါအိတ်ဆက်ပါအိတ်ဆက်ပါနော်နှစ်ပွဲလုံးကြောင်းစီရလို့နိုင်သွားပါတယ်အားလုံးပဲပွဲပြီးသွားဆုံးသွားပါနော်အားလုံးပဲအားပေးအတွက်ကျေးဇူးတင်ပါတယ်ဗျာခင်ဗျာ